အမျိုးသမီးတွေမိမိကိုယ်ကိုကာကွယ်နိုင်ဖို့အတွက်အမျိုးသမီးကိုယ်ခံပညာသင်တန်းကိုရန်ကုန်မြို့မှာဖွင့်လှစ်တင် जा ပေးနေတဲ့အကြောင်းနဲ့ပတ်သက်ပြီး MCN သတင်းတော်အောင်ဆန်းဦးကသတင်းပေးပို့ထားပါတယ်ရှင်။မြန်မာအမျိုးသမီးတွေမိမိကိုယ်ကိုမိမိကာကွယ်နိုင်ဖို့အတွက်ကြိုးရပြီးရန်ကုန်မြို့မှာပထမဆုံးအကြိမ်ဖြစ်အမျိုးသမီးကိုယ်ခံပညာသင်တန်းဖွင့်လှစ်တင် जा ပေးနေပြီဖြစ်ပါတယ်။ဒီအမျိုးသမီးကိုယ်ခံပညာသင်တန်းကိုရန်ကုန်မြို့ဗုဒ္ဓဆောင်မြို့နယ်လမ်း90မှာဖွင့်လှစ်ထားတာဖြစ်ပြီးအသက်10နှစ်အထက်အမျိုးသမီးတိုင်းတက်ရောက်သင်ကြားနိုင်တာပါ။မျိုးသမီးတွေကိုအနိုင်ကျင့်မှုတက်ဖြတ်မှုနှောက်ယှက်မှုစတဲ့မှုခင်းတွေများပြားလာတဲ့အတွက်အခက်အခဲကြုံတွေ့တဲ့အခါမှာကာကွယ်နိုင်ဖို့အတွက်ဖွင့်လှစ်တာလို့ဆိုပါတယ်။ဒီဆိုလို့ရှိရင်ကိုယ်တို့ဒီလိုမျိုးပဲ the criminals the crimes အရင်ဖြစ်တဲ့ဒီမျိုးသမီးတွေရာတဲ့မှာတောင်ဝင်းစင်တာလိုနေရာမျိုးမှာပိုင်းနေဓာတ်နဲ့ထိုးခံရတာလို့ကိုယ်အိမ်သားမတွေကိုပဲအခုခုအဲ့လိုဟိုဘယ်လိုမလဲဓာတ်နဲ့ထိုးခံရတာအဲ့လိုမျိုးအများကြီးကြုံရတဲ့အခါကျတော့မျိုးသမီးတွေကြောက်တာမျိုးသမီးတွေကြောက်လာတာမဟုတ်ပဲအမျိုးဥမာအမျိုးသမီးအိမ်ထောင်ရှင်တို့မိဘတွေယူရပါဘုံသွားနဲ့ဒီမသွားနဲ့ညဘမိုးချုပ်ရင်ထွက်နဲ့လူပြည့်ရင်မသွားနဲ့ဆိုတော့မျိုးသမီးအနေနဲ့ရှင်းပြတဲ့ data discrimination တက်တာအဲ့လိုမျိုးတွေကြောက်ကြောက်ကိုကိုယ်တိုင်းလည်းတီးမခံနိုင်ဘူးလို့အဲ့လိုမျိုးဖြစ်စေချင်သွားလို့ရှိရင်အော်ငါသွားလိုက်ရင်ခုခုဖြစ်မှာဟာဆိုတဲ့စိုးရင်ချင်းမျိုးတွေဖြစ်စေချင်ဘူးအဲ့တော့ဒီမှာတော့ဒီအဲ့လိုမျိုးကြီးရဲ့အဲ့လိုမျိုးစိတ်တွေကိုဖောက်ပြပေးနိုင်မှုအတွက်ဒီတင်တန်းလေးကိုစာဖွင့်ပြပါတယ်မျိုးသမီးကိုခံပညာသင်တန်းကနေသင်တန်းသူတွေအတွက်ကိုခံပညာသင်ကြားပေးတာပင်စိတ်တက်ခိုင်မာစေတဲ့လေ့ကျင့်ခန်း၊လိမ်မိုင်းဆိုင်ရာဘုဒ္ဓရတွေကိုပါသင်ကြားပေးမှာပါ။သင်တန်းတက်ရောက်သူတွေကသင်တန်းပြီးဆုံးချိန်မှာမိမိကိုယ်ကိုမိမိယုံကြည်မှုရှိတဲ့အမျိုးသမီးတဦးအဖြစ်မျှော်လင့်နိုင်မှာလည်းဖြစ်ပါတယ်။ကိုယ်ကိုလာတော့အဲ့လိုသုတ်တဲ့ဟာအငယ်တော့မသိဘူး။ဒါတို့သူကငါအဲ့လိုလုံးနေပါလားဆိုတော့လုံးနေမှန်းတော့မသိဘူး။ဒါပေမဲ့တဖြည်းဖြည်းအဲ့လိုမျိုးလိလာလို့သိလာတဲ့ဟာကြောင့်ငါဘာလို့အဲ့လောက်တော့အသုံးကျတယ်။ငါဘာလို့အဲ့ထောင်မပြောခဲ့ရလဲ။ငါဘာလို့အဲ့လောက်တော့မဲနှုတ်ကျင်နေခဲ့ရလဲဆိုတော့ကိုယ့်ကိုယ်ကိုမခံမရနိုင်ဖြစ်တာမျိုးကမိစားလေးဒီမှာလိလာဖြစ်သွားတာနော်။အရင်ချက်တက်တယ်လို့ဟိုဘတ်စကားရပါတော့ဆိုရလို့မျိုးတစ်ခုခုဆိုရင်ကြောင်ကြားလေးအနာကျလာရင်ချက်တယ်ပြင်ကိုကဘာမှလည်းတစ်ခုခုပြန်မလုပ်ရဘူးပေါ့နော်ဒီတင်တန်းတက်ပြီးရင်တော့တစ်ခုခုပြန်ပြီးတုံ့ပြန်လာနိုင်မယ်လို့ထင်ပါတယ်အမျိုးသမီးကိုယ်ခံပညာသင်တန်းတက်ရောက်သူတွေအနေနဲ့သင်တန်းကြီး4000ကျပ်ပေးသွင်းရမှာဖြစ်ပြီးအချိန်ကာလအနေနဲ့တစ်လကြာမြင့်မှာဖြစ်ပါတယ်ခင်ဗျာ